ဒီနေ့ညမာတက်ကြီးထောင်း 미미루တသံသမ्या ဘုံဘုံနဝကမ္မနဲ့ဓမ္မပူဇာအတွက်လူတော်ငွေ၂သိန်းချက်နဲ့ចောင်းတိုက်တန်ကတော့၄ပါးအတွက်လူတော်ငွေ၄သောင်းချက်ဆက်ကလူတန်းချင်းခဲပွဲဘောဆင်တို့ကိုဆက်ကလူတန်းချင်းစရှိတော့ကုသိုလ်ကောင်းမှုတို့ကိုပြုလုပ်ကြတာဖြစ်ပါတယ်။ယနေ့လူချင်းလူမမိသားစုဘုံတတော်ကောင်းတွေကတော့မိမိတို့ရခင်လာတွေမှာလည်းပဲလူတန်းပူဇော်ခဲ့ကြတယ်လူတားရဲ့ကလူတားကြီးကမ္မမိသားစုဘုံတတော်ကောင်းများဖြစ်တယ်လို့ ออนไลน์ကနေပြီးတော့လည်းပဲတရားဒေသနာတွေနာကြားပြီးတော့တရားအလုပ်တွေကျင့်ကြံကြိုးကောက်ပွားများအားထုတ်ကြသည့်ဆရာတော်ဦးဇနီးဒါလင်္ကာရဆရာတော်ဘုရားကြီးဤတပည့်ထားရကဒါရကာမယောဂီတော်စင်အပေါင်းတို့ဖြစ်ကြပါတယ်။ဒါကြောင့်လူရှင်လူမမိသားစုတွေနဲ့အတူဒီကနေ့နှစ်ဦးအလှူဖြင့်ဆက်ကလှူဒန်းပူဇော်ကြတဲ့လူရှင်ဒီအားလုံးဦးဇနီးလာရောက်ပြီးတော့မိမိတို့ကိုယ်တိုင် မလာနိုင်တော်လည်းပဲလမ်းပြီးတော့နှစ်ဦးအလှူအဖြစ်လူတန်းထားကြတဲ့လူရှင်လူမမိသားစုပေါင်းတတော်ကောင်းများနောက်ထပ်ထပ်မှန်ပြီးတော့အလှူဒါယကာကြီးဦးအောင်ကြီးလူဒါယကာမကြီးဒေါခင်တီရာဝင်းမလိခအိညာတန်ငန်းကျွန်းကလည်းပဲနှစ်ဦးအလှူအဖြစ်လျှက်စင်ပြီးအတွဲဆိုပြီးတော့လူတော်ငွေ9000ကျပ်စက္ကန့်လူတန်းပူဇော်ထားပါတယ်။နောက်မိဘနှစ်ပါးအမှုထားပြီးအလှူဒါယကာမဆီယမ်မတ်ဒေါ်လိုင်းလိုင်းကြီးနဲ့ မိသားစုပေါင်းတတော်ကောင်းများတောင်းကလာပမှာလည်းပဲအစောကြီးကလေးကနှစ်ဦးအလှူအဖြစ်လူတော်ငွေ2သိန်းကျပ်ဆက်ကလူတန်းပူဇော်ထားပါတယ်။နောက်ထပ်အလှူဒါယကာကြီးဦးကိုကိုလေးအလှူဒါယကာမကြီးဒေါ်စန်းစန်းအေးမိသားစုထိုင်ဝမ်နိုင်ငံမှာလည်းပဲဟိုးကျူပြီးတော့အစောကြီးကလေးကလူတန်းပူဇော်ထားတာနှစ်ဦးအလှူနဲ့တကွာ နဝကမ္မဓမ္မပူဇာအဖြစ်ရည်မှန်းပြီးတော့လူတန်းထားတာအလှူတော်ငွေ3သိန်းကျပ်စက္ကလူတန်းပူဇော်ထားပါတယ်။နောက်အလှူဒါယီကမ္မမိုင်ဝင်းတီတာနိုင်မိသားစုတောင်းကလာပမြို့မှာလည်းပဲနှစ်ဦးစွမ်းတရီတာပင်အလှူအတွဲရည်မှန်းပြီးတော့အလှူတော်ငွေ9000ကျပ်တို့ကိုစက္ကလူတန်းပူဇော်ပါတယ်။အလှူဒါယီကမ္မမိုင်ဝင်းတီတာနိုင်မိသားစုက ဒါကတော့ဖြင့်မဏိကမှာဆက်ကလူတန်းပူဇော်တဲ့နှစ်ဦးအလှူလေးဖြစ်ပါတယ်။နှစ်ဦးအလှူလူခြင်းညသည့်အတွက်ကြောင့်အလှူရှင်တွေဟာဝိုင်းဝန်းပြီးတော့လူတန်းပူဇော်ကြတာဖြစ်ပါတယ်။နှစ်ဦးစွမ်းကိုလူတန်းလိုကြတဲ့အလှူရှင်လူမမိသားစုတွေဖြစ်ပါတယ်။နောက်ထပ်ထပ်မှန်ပြီးတော့အလှူဒါယကာကြီးဥပ္ပရှင်အားအထူးရည်စူး၍အလှူဒါယကာမကြီးထောမြင့်မြတ်စုဝေလူဝင်အိညာစံကြောင်း မြို့မိသားစုပေါင်းတတော်ကောင်းမှာလည်းပဲနှစ်ဦးအလှူဖြစ်နှစ်ဦးဓမ္မပူဇာအတွက်အလှူတော်ငွေ3သိန်းကျပ်ဆက်ကလူတန်းပူဇော်ပါတယ်။အလှူဒါယီကမ္မဒေါက်တာဒေါခင်ညိုသူနာပြုတက်ကလူပါကျုံကြီးမိသားစုပေါင်းတတော်ကောင်းတို့မှာလည်းပဲနှစ်ဦးအလှူတော်ဖြစ်လူတော်ငွေ3သိန်းကျပ်တနစ်စာတရားအလှူတော်ဖြစ်တနစ်လုံးလုံးအတွက်လာစဉ်လာစဉ်တနစ်စာတရားအလှူတော်ဖြစ်ရည်မှန်းပြီးတော့ တလ၄တသောင်းခွဲကျက်စီတသောင်းခွဲကျက်စီနဲ့လူတော်ငွေနှစ်ဦးတရားအလှူတော်တနစ်စာတရားအလှူတော်အလုံးတသိန်း၅သောင်းကျက်နှင့်စုစုပေါင်းအလုံး၂သိန်းနဲ့၅သောင်းကျက်ဆက်ကလူတန်းပူဇော်တာဖြစ်ပါတယ်။နှစ်ဦးဓမ္မပူဇာအလှူတော်နှင့်တနစ်စာအွန်လိုင်းတရားအလှူတော်ဖြစ်ပါတယ်။နောက်အလှူဒါယီကမ္မကြီးဒေါ်နှင်းနှင်းအေးသာမောင်မြတ်အေးသမီးမတ်တင်စာ မိသားစုပေါင်းတတော်ကောင်းများမှာလည်းပဲနှစ်ဦးဓမ္မပူဇာအဖြစ်လူတော်ငွေ3000ကျပ်နှင့်တနစ်စာအွန်လိုင်းတရားအလှူတော်ဖြစ်
တလလျင်တသောင်းချက်စီတသောင်းချက်စီနဲ့တနည်းစာတသိန်း2000ချက်တို့ကိုအွန်လိုင်းတရားအလူတော်ဖြစ်ဆက်ကလူတန်းပူဇော်တာဖြစ်ပါတယ်အဲ့တော့ဒီကနေ့လူရှင်လူမမေတ္တာစုတွေကတော့နှစ်ဦးတရားအလူအတွက်ရည်မှန်းပြီးတော့လူတန်းရတာဟာအလူရှင်မေတ္တာစုတွေအများကြီးဝိုင်းဝန်းပြီးတော့လူတန်းပူဇော်ပြီးတော့သာသနာပြုကုသိုလ်တွေဆောင်ရွက်ကြတာဖြစ်တယ်ဒါကြောင့် ပြန်လေခုံပြူတော့အပြင်အနုမောဒနာတရားလေးတို့တို့ချင်းချင်းလူရင်းဟောပြပေးပါမယ်လူတက်ပြီလားတရားတော်လို့မှတ်သားထားလိုက်ပါဗာတရားလေးလေလူတက်ပြီလားတရားတော်ပါဗျာလူတက်ပြီလားဆိုတဲ့တရားလေးတို့တို့ချင်းချင်းလူရင်းဟောပြပေးပါမယ်လူတက်ပြီလားဆိုတော့ရသော်ဘုရားရှင်ကိုရောင်မြတ်ကြီးဒီတရားနဲ့ပတ်သက်ပြီးတော့ ပฏิပဒါတုတ်တန်ဆိုတာလေးဟောကြားထားတာရှိပါတယ်ပฏิပဒါတုတ်တန်ဆိုတော့ပฏิပဒါဆိုတာဓမ္မမိတ်ဆွေယောဂီတို့စင်ဒီတရားနာပရိသတ်တွေအားလုံးသိပြီးသားဖြစ်တဲ့အတိုင်းပฏิပဒါဆိုတဲ့စကလုံးလေးဟာနားယင်နေတဲ့စကလုံးဖြစ်ပါတယ်ပฏิပဒါဆိုတာဘာပြောတာလဲအကျင့်ကိုပြောတာအကျင့်နဲ့ပတ်သက်ပြီးတော့ဟောတဲ့တုတ်တန်ကိုပฏิပဒါတုတ်တန်လို့ခေါ်တယ် အဲ့ဒီပฏิပဒါတုတ်တန်ဒေသနာမှာမြတ်စွာဘုရားကပฏิပဒါနှစ်မျိုးဟောထားတယ်။မိစ္ဆာပฏิပဒါရေ၊တမ္မာပฏิပဒါရေဆိုပြီးတော့ဖြတ်ရှင်းကိုရောမြတ်ကြီးဟောကြားတော်မူခဲ့တာရှိတယ်။နံပါတ်၁ကမိစ္ဆာပฏิပဒါ။နံပါတ်၂ကတမ္မာပฏิပဒါတဲ့။အဲ့ဒီနှစ်မျိုးရှိတဲ့အထက်မှာမိစ္ဆာဆိုတာကမာတာပฏิပဒါဆိုတာကအကျင့် မိစ္ဆာပฏิပဒါဆိုတာမှားတဲ့အကျင့်မှားတဲ့အလုပ်ပဲ။တမ္မာဆိုတာကမှန်ကန်တာပฏิပဒါဆိုတာကအကျင့်တမ္မာပฏิပဒါဆိုတာမှန်တဲ့အကျင့်မှန်တဲ့အလုပ်ပဲ။ပฏิပဒါတုတ်တန်မှာမိစ္ဆာပฏิပဒါမှားတဲ့အကျင့်ရဲ့တမ္မာပฏิပဒါမှန်တဲ့အကျင့်ရဲ့ဆိုပြီးတော့အကျင့်နှစ်မျိုးအလုပ်နှစ်မျိုးကိုဟောတော်မူခဲ့တာ။အဲ့ဒီလိုဟောတော်မူခဲ့တဲ့ပฏิပဒါတုတ်တန်ကိုကြည့်လိုက်တော့ မိစ္ဆာပฏิပဒါမိစ္ဆာပฏิပဒါနဲ့ပြောပြောနေတာမိစ္ဆာပฏิပဒါဆိုတာဘာမြန်ပြောတာလဲလို့မေးစရာရှိတော့အဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏံဝိညာဏပစ္စယနာမရူပံနာမရူပပစ္စယသလယရဏသလယရဏပစ္စယဖသောဖသပစ္စယဝေရဏဝေရဏပစ္စယတဏတဏပစ္စယဥပါဒါနံ ဥပါဒနာပစ္စယဘဝဘဝပစ္စယစာတိစာတိပစ္စယစရမရဏံသောကပရိတေဝဒုက္ခဒေါမနတုပါယတံတံဘဝတိဧဝမေတ္တကေဝလတ္တဒုက္ခခန္ဓာတတမှုရောဟောတိအဲ့ဒီဖြစ်စဉ်ကြီးဟာမိစ္ဆာပฏิပဒါပဲအဝိဇ္ဇာပစ္စယသင်္ခါရလူရင်းကတော့ဝိဇ္ဇာပစ္စယသင်္ခါရဆိုတဲ့ဖြစ်စဉ်ကြီးဟာလူရင်းပဲ အဲ့ဒီဝိဇ္ဇာပစ္စယသင်္ခါရဆိုတဲ့ဖြစ်စဉ်ကြီးဟာအဲ့ဒါမိစ္ဆာပฏิပဒါပဲ။ဘာဖြစ်လို့လဲလို့မေးရင်အဝိဇ္ဇာပစ္စယသင်္ခါရဆိုတော့အဝိဇ္ဇာဆိုတာကမသိတာဝိဇ္ဇာပစ္စယမသိမှုဒီဟုသောအကြောင်းကြောင့်သင်္ခါရသင်္ခါရတရားတို့သည်တန်ပေါ်ဤဖြစ်ကုန်ဤမသိမှုဒီဟုသောအကြောင်းကြောင့်သင်္ခါရသည်ပြုလုပ်တယ်မသိလို့လုပ်တယ်မသိလို့လုပ်ရင်ဒုက္ခရောက်မှာပဲ။ ဒါကြောင့်မသိလို့လုပ်တဲ့မသိလို့လုပ်တဲ့အတွဲကြောင့်ဒုက္ခတွေရောက်ဆိုတဲ့ဒီဖြစ်စဉ်ကြီးမသိမှုနဲ့လုပ်တဲ့အလုပ်မှန်သမျှအဲ့ဒါမိစ္ဆာပฏิပဒါပဲ။အလုဒါယကအလုဒါယီကာမမိသားစုအပေါင်းတော်ကောင်းတို့မသိမှုနဲ့လုပ်တဲ့အလုပ်ဒီမှန်သမျှအဲ့ဒါမိစ္ဆာပฏิပဒါပဲ။မိစ္ဆာပฏิပဒါမိစ္ဆာပฏิပဒါနဲ့ပြောပြောနေတာ မသိဘဲနဲ့လုပ်တဲ့အလုပ်တွေဟာမိစ္ဆာပฏิပဒါတွေတဖြစ်လို့လေဒုက္ခရောက်ကြောင်းကြီးဖြစ်လို့ဒါဆိုရင်မသိဘဲနဲ့လုပ်တဲ့အလုပ်တွေဟာမိစ္ဆာပฏิပဒါလို့ပြောတော့ဒီကနေ့အလူရှင်အလူမမိသားစုတွေအလူဒါယကကြီးဦးသန်းမြင့်အလူဒါယီကမာကြီးဒေါ်ရင်ချမ်းတို့မိသားစုတွေကအချားတော်အလူရှင်အလူမမိသားစုတွေကဒီကနေ့နှစ်ဦးအလူဆိုပြီးတော့ဦးဦးဖျားဖျားထူးထူးခြားခြားလူတိုင်းရတယ် နေဦးအလူဆိုပြီးတော့ဥဥဖြားဖြားထူးထူးခြားခြားလူတန်းတော့အကျိုးတရားရတော့လဲပဲဥဥဖြားဖြားထူးထူးခြားခြားရတယ်ဆိုတော့အားလုံးသိပြီးသား
เออရှင်ก้นเนี่ยมัทธิหาหลุได้คามาตุ๊ญญะเยศีสงฆ์ญาญีเว้หลุล่ะရှင်ก้นเนี่ยมัทธิหลุยศีสงฆ์ญาญีเว้หลุล่ะไอ้หลุยศีสงฆ์ญาญีเว้หลุดีด้วยจองရှင်ก้นเนี่ยมัทธิหาเตยายะรอเลยเมษสอพญาเยตาตนะมาศีสงฆ์ญาเตยายะล่ะตุ๊ญญะเจอู้ๆพญาๆกุตุปิ่วรอเตยายะรอเลยอู้ๆพญาๆเตยายะล่ะเอ้อหานี่จี้ปิ่วรอนาวซง อลุฑานะปิฏฐุเดเทมาตุบัตตะมะเทยีโซราชื่อเกบุเรตุบัตตะมะเทยีอ่ะอลุลุ้งเห็นตัวนาวซ้อมมาอะอยู่เวลุล่ะนาวซ้อมมาอยู่เวลุတော့ญัสสอนพญาเยตาตนามาญัสสอนพญาปรินิพพานสังกันนี้มานาวซ้อมมาเตยายะตั้วชาอะရှင်ก้อเนี่ยมัทธิเจ้ารอกุตุปิゅไรปิゅไรตุญญะเทอู้อู้พญาๆโดอะยินซ้อมดูมะเฮ้โดก็รออะยินซ้อมกุตุอยู่มะเฮ้โดก็รออะยินซ้อมเนียอยู่มะเฮ้อะยินซ้อมดูมะเฮ้โซปี้รอ เนตเตมาเนอุมาอุอุพยาพยาลุบิ่รอหลุไรญะเลหลุไดกะหลุไดกามามีตาสุบองตรอกองนี่กะรอရှင်ก้อนนี่ญะมะเทลุอุอุพยาพยาเตยายะเมอุอุพยาพยาหลุจะรออุอุพยาพยากุตุยะเลอุอุพยาพยาเตยายะเลตุญญะรีหลุจินตะลอหลุบิเสโดกะรอนาวซ้อมมาเอเอซีซีเวหลุรอเมโซเดตะกะระกะมะรีจะรอตุบัตตะมะทิยิเกตุนาวซ้อมมาเตยายะเร ไอ้ฤษณะนี้กูจี้ปิ๊ดพระพุทธเจ้าบอกว่าตาฤาหมายตัวอภิเษกนี่อู้อลุนี่อู้อลุโธก็တော့นิพพานย่องเองเลยอโสอุซงตัวมั้ยเฮ้อโสอีตัวมั้ยเฮ้นิพพานย่องเองเลยโสตัวมั้ยเฮ้สุบิ๊ดอู้อู้พยาๆหลุดั้นญาฤาโลอุเซนน่ะแลบาเลยไอ้หลุนี่อู้อลุฤาหลุดามะก้าวมุลาสรอก้าวเนี่ยไอ้หลุนี่อู้อลุฤาหลุได้แท้มาตุญญะนี่อู้โลกูนี่อู้เลยย่าดาบามาอโจจ้องไม่ติดหูสรเองไอ้ดาไม่ติดดากะบาได้เลย อ๋อยุโลหลุดั้นน่ะก็ตินคาระอ๋อไม่ติโลปิโลได้ไม่ติโลหลุดั้นเนี่ยส่วนตินคาระปิสยาวิญญาณนั้นสรขันธะปนปาบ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 าติสสาอีเลยโอ้ไม่ติโลไม่ติเบ้เนี่ยหลุไล่တော့ทุกขะทิสสาอีย่าราโอ้ပြီးတော့ทุกข์ยောက်ย่าน้าပြီးတော့ทุกข์ยောက်ย่าตีပြီးတော့ทุกข์ยောက်ย่าเลยไอ้หลุทุกข์ยောက်จ้องဖြစ်လို့ไม่ติเบ้เนี่ยလှုပ်တဲ့အလုတ်မှန်ရင် ဒုက္ခရောက်ကြောင်းဖြစ်နေလို့မိစ္ဆာပရိပ္ပဒါအရှင်ဖုရားဘုရားတပည့်တော်တို့ကအရှင်ကိုနေညာမထေရီလို့စောစောစီစီပထမဦးဆုံးတရားရကျင်တာဖုရားပထမဦးဆုံးကုသိုလ်ရကျင်တာဖုရားတန်တရာတွေကပထမဦးဆုံးကြွတန်းဝင်ကျင်တာဖုရားဆိုပြီးတော့နေဦးအလူတွေလူခြင်းလူပင်လူကြညာတော်လဲပဲဘုမတိဘာမတိနဲ့သူများလူလို့တာလူတယ်ဘာမှခန္ဓာဉာဏ်စိုက်မှုတွေမပါဘဲနဲ့ဘုမတိဘာမတိလူရင်မတိမှုနဲ့ထင်ရလို့ထင်ရလို့တော
suyin era man ne lu la ma de lu la ma de lu ba kya era ni ne pyo do ba patipada maysa patipada lo myet saw phya ga di lu me shi ya ha a shin phya ku do pyu ra taw ma maysa patipada ma de a lou ji lo a shin phya pyo da la pyo ba de era so lo shin a shin phya phya tapi do lo shao tha jin na ga do wilama bouna ji so ra shi ke bu ba de a shin phya wilama bouna ji ha Kudu kamu di pulau pulau lain dah, suwe kue diji be, sedang lirang, mui kue diji be, sedang lirang. Jadi nak kau nampak abdi tehtar eh, cuci cuci kue di le be, sedang lirang. Eh lu sedang lirang bau miao miao suado luji u lure. Wilama bau naji lu buko belu biom mele. Sedang lirang maga pulau be lulu, madi be ne yang lulu garo, mei sabri berabe, sabri berab. Kalau luge lu, madi bene luge lu, desa madi bene luge lu garo, sedang lirang maga, balau bene lulu, mei sabri berabe. Papa si lule lu, mei woda di tada, madi bene lure lure ha, woda di tada, wosinye u mine lu. Udoka lu kore wosinye, nadoka di doka lu kore wosinye, eri wosinye doka u mine lu, re madi bene lure lure ha, mei sabri berabe. Shui gue bong shi dong li dong lu do le madi bene da lu lu aro mei sabri brabe. Ta su yin ta ma bari bra sura li a mei shi bong ta ma bari bra sura
di biro ma lure lumiu go tama beri bara mangkane lu mangkane aceng lu tilu piore di biro ma lure suraga tigni lu sien lu ma mi da suri ni u lu dwe ji man biro lurenya re lu sien ni alo mimi ya tare di adabo kana yi pian ji lai pian lo lu sien ni go diana berita dwe go alo nga ko kana ko nyan sai me soin adabo kana ji ga le uja na ja di ja me kana ji be soro ba disa ตบอขันธ์นี้กูเปลี่ยนจี้เปลี่ยนတော့แล้วเวตะผิดแท้ผิดติเปียแท้เปียนี่ติอด้วยจองแล้วเวบาติสสาทุกขะติสสาเวขันธ์ญาณไส้ภิโรสิญญ์ไล่แต่อาการจะรอเล่ศีขันธ์ก็เลยทุกขะติสสาไอ้หลูตีเเญญญ์ก็บาติสสาเมฆะติสสาอ๋อเล่ศีขันธ์ก็บาติสสาทุกขะติสสาครับเนี่ยตีเเญญญ์ก็ทุกขะติสสาครับเนี่ยดุขะติสสาโหดุขะติสสาโหลอมันตัยติตั้วได้คามาทุกขะมันตีรอลูจินได้ล่ะ Oh, lujina ga tena, melujina bu suro, techa dira la tena dira. Eri tena, desa ni ne pio yen temuria desa. Aku rogomnya tena di doa bisro, temuria desa dire lo kore. Eri temuria da shien, doka shinira. Temuria miayen, doka miara. Temuria koma, doka koma. Aku temuria talai bire, temuria ubaduka tada lemi nyenga tada. Baduka tada. Lesi kana iha badesa, eri luti lai denyanga, o eri mega desa menyang bore kajaro, eri menyanga badesa uta lai bi, tamuria desa uta lai bi, re tamuria uta do doka ya bibo, doka ya doare niaga neiban, eri neibanga badesa, niro ra desa gumnya mau piujene suen kana basa ilu, lesi kana badesa. ติเรญญังกติราคะนองคันนะมลาราคะเอรินิโรธะทิสสะโกญ่หมอกปุจินเนโซยิงอลุศีอลุมามีตาสุรีทีนี้ชิวองเงินจ้องไลจีมาหนึ่งอลุโซปิรออายะบายะหลุดันไลจาราอลุอเยหลุดันญะราอายุนซวนย่อนีซวนก็อศีพยาหลุดันเมยะเสพยาอายุนซวนนี้นีซวนนี้หนึ่งอุซวนอลุลีหลุจินโล หลุดันไล่หลุจินลุโซปิรอช่อท้าไล่จ่าดาทีนี้หลุศีนี่อารมณ์หาซ้วนหลุดันหลุเรหลุศีนี่จีเป้ဖြစ်ပါတယ်နေဦးซ้วนหลุดันမရစေအဲ့တော့ဦးဇင်းကလည်းပုံမှန်လင်းလင်းပဲပြောပြတယ်နေဦးအလူကတော့ဖြင့်စောကြီးကလေးကကျူလျှောက်ထားတာဖြစ်သည့်အတွက်ကြောင့်ဆွမ်းအတွက်ကတော့หลุดันမိသားပဲဒါပေမဲ့လို့ဆွမ်းပရိသားပင်တင်ငန်းပရိသားပင်ကြောင်းပရိသားပင်စေပရိသားပင်နဝကမ္မဓမ္မဘူဇာ ကိုကြိုက်တဲ့အလှူကိုလှူရင်အလှူဟာအလှူပဲကုသိုလ်ဟာကုသိုလ်ပဲအဲ့တော့ကိုကြီးမှန်းထားသည့်အတိုင်းကုသိုလ်ကလေးကိုပြုလုပ်လိုက်ပါကုသိုလ်ဖြစ်ဖို့ကအရေးကြီးပါတယ်ဆွမ်းလူမှကုသိုလ်ရတာမဟုတ်ဘူးကျန်တာလှူလဲကုသိုလ်ရတာပဲနဝကမ္မဓမ္မပူဇာအဖြစ်လှူဒန်းလိုက်တဲ့နဝကမ္မလှူတော့နဝကမ္မဆိုတာဆွမ်းလူရင်လဲသုံးပါပဲသင်္ကန်းအတွက်လှူရင်လဲသုံးပါပဲကျောင်းအတွက်လှူရင်လဲသုံးပ
นวกรรมธรรมปูชาဖြစ်ဖြစ်မိမိတို့အစဉ်ပြေတလို့လှူလိုက်ပါအလှူဖြစ်ရင်ပြီးတာပဲအလှူဖြစ်ဖို့ကလိုရင်းပဲဆိုပြီးတော့ပြောတော့ဒီကနေ့အလှူဓာရေကာယီဥဒံမြင်းလို့အလှူဓာရေကာမကြီးတော်ရင်ချမ်းလို့မိသားစုတွေကလည်းအခုနေဦးအလှူဖြစ်ရင်ပြီးတာပဲဖုရားဆိုပြီးတော့လာရောက်ဆက်ကလှူဒန်းပူဇော်ကြတာဖြစ်တယ်ကျန်တဲ့လူရှင်တွေလူရှင်ပေါင်းများများစွာကလည်းအဲ့ဒီလိုအလှူဖြစ်ဖို့ပဲရှိစုပြ
ဒီနေ့လေဒီနေ့စားလုံးလုံးတက်လာလင်းအွန်လိုင်းတရားအလူတက်တောင်းလူတိုင်းညတက်တောင်းခွဲလူတိုင်းညဒါလေးတွေကအမြဲထားဝရတရားအလူဖြစ်နေတာအဲ့တော့ခொနည်းသာသမီးတွေဟာပြောရရင်တော့ဖြင့်တကမ္ဘာလုံးကခொနည်းသာသမီးတွေတရားနာနေကြတာဆိုတော့တကမ္ဘာလုံးမှာကိုယ့်ရဲ့တရားအလူပါနေတာဆိုတော့အလုံးကတရားအလူလေးတွေအများစုဝိုင်းလူပေးကြတာတွေရှိတယ်နှစ်ဦးဆိုတော့တခါတည်းလူတိုင်းညတာအဲ့ဒီတော့ဘာအတွက်ပဲလူလူနေ
Lesi kana padesa, tire nyanga, tiraga, naukana malaraga, ho nirora desa miya mau tu yudware kajaro udo kari go laomla, naruka diro kari laomla,
ဟောရာမလူလူရာမရတဲ့ဒုက္ခတွေလာပါဦးမလားကဗကယောဂါလို့ခေါ်တဲ့ဒုက္ခကြီးကိုလာဦးမလားအဲ့ဒီလိုဒုက္ခခတ်တဲ့အကုန်ကြီးအောင်လှူတဲ့လူမျိုးကြတော့တမ္မာပရိပဒါတဲ့အာပရိပဒါတဲ့တမ္မာပရိပဒါဆိုတာဒုက္ခကိုဒုက္ခလို့သိတဲ့ဉာဏ်ကြီးချမ်းရံပြီးတော့လှူတဲ့နဲ့အလူမျိုးသိလို့လှူတဲ့အလူသိပြီးတော့လှူတဲ့အလူကိုတမ္မာပရိပဒါလို့ခေါ်တယ်မတိဘဲနဲ့ယဉ်လှူတဲ့အလူကိုအိသာပရိပရာဒီလိုလှူတာကိုကြတော့တမ္မာပရိပရာအဲ့ဒီလိုတမ္မာပရိပရာဆိုတဲ့လှူမျိုးသိပြီးတော့သာလှူမယ်ဆိုရင်ရေကလေးတစ်ခွက်သိရွက်ကလေးတစ်ဆုပ်လောက်လှူရင်တောင်းမှသစ္စာသိတဲ့ဉာဏ်ကြီးချမ်းရံပြီးတော့လှူတန်းရင်အဲ့ဒါတမ္မာပရိပရာဖြစ်တယ်အေးဒီကနေ့တဂါယူပဒံမြင့်တို့ဓမ္မဤတော်ရင်ချမ်းတို့မိသားစုတွေနဝကမ္မဓမ္မဘူဇာအလှူတော်ငွေနှစ်သိန်းကျပ်စက္ကန့်လှူတန်းကြောင်းတိုက်တန်ခါအတွက်တပါလင်တသောကျက်စီစက္ကန့်လူတန်းပူဇော်ခဲဝဲဘောဇင်ဒီကိုလူတန်းအဲ့ဒီနောက်ထိအောင်လူတီဖြစ်စီမိမိတို့ရေကလေးတစ်ခွက်လူရင်တောင်မှသစ္စာသိတဲ့ဉာဏ်နဲ့သာလူတန်းလို့ကတော့ဘာပฏิပဒါသစ္စာမသိဘဲနဲ့လူလို့ကတော့နှစ်သိန်းမပြောနဲ့သိန်းပေါင်း200 2000 2000လူတော်လဲပဲဘာပฏิပဒါသစ္စာသိပြီးတော့လူလို့ကတော့ရေကလေးတစ်ခွက်လူရင်တောင်မှဘာပฏิပဒါအေးဒါကြောင့်လှူတိုင်းလှူတိုင်းနည်းနည်းလေးပဲလှူလှူအများကြီးပဲလှူလှူနှစ်ဦးပဲလှူလှူနှစ်ဖြားပဲလှူလှူခန္ဓာပါဆိုင်လူပါလက်ရှိခန္ဓာပါသစ္စာသိတဲ့ဉာဏ်ကသီရာကနောင်ခန္ဓာမလာတာကအဲ့ဒီနိရောဓသစ္စာကိုမျက်မှောက်ပြုမိပြုခြင်းနဲ့ဆိုရင်မတိဘဲနဲ့ယဉ်လှူရမှာလားသိပြီးတော့လှူရမှာသိပြီးတော့လှူတာကိုဘာပရိပဒါမတိပဲနဲ့လှူရင်တော့အေးဒါဆိုရင်အလှူတိုင်းကအလှူတိုင်းကမှမိသားစုတွေဒီကနေ့နှစ်ဦးအလှူလှူတန်းရတဲ့လူရှင်တွေအားလုံးလှူတတ်ကြပြီလားတတ်ကြပါပါဘုရားအေးအဲ့တော့ဘာသိတဲ့ဉာဏ်နဲ့လှူရမလဲသစ္စာသိတဲ့ဉာဏ်ဘာသိတဲ့ဉာဏ်သစ္စာသိတဲ့ဉာဏ်နဲ့လှူရပါအေးသစ္စာသိတဲ့ဉာဏ်ဆိုတာခန္ဓာပါဆိုင်လှူတာအေးခန္ဓာဉာဏ်စိုက်ပြီးတော့လှူတတ်မှသာလျင်မိမိတို့ရဲ့အလှူဟာအကျိုးကြီးမားတယ်လို့မှတ်လိုက်ပါအေးဒါကြောင့်ဒီကနေ့လှူရှင်လူမမိသားစုတွေကိုဒီကနေ့နုမောဒနာတရားလေးတို့တို့ကျင်းကျင်းလူရင်းဟောလိုက်ပါတယ်ဗာတရားတွေလေလှူတတ်ပြီလားဗာတရားတွေလေဒါဆိုရင်လှူတတ်သွားပြီလားလှူတတ်သွားပါပြီအဲအဲ့တော့လှူတိုင်းလှူတိုင်းခန္ဓာပါစိုက်လို့ပါဉာဏ်စိုက်လှူလို့ကတော့ရေကလေးတစ်ခွက်လှူရင်တောင်မှဗာပရိပဒါဖြစ်တယ်သမ္မာပရိပဒါဖြစ်မလူတဲ့လူကတော့ရှုကပေါင်း8400ငူကပေါင်း8400လူရင်တော်မှဘုမတိဘာမတိနဲ့လူလို့မလူတဲ့ဖဲနဲ့လူလို့ကတော့အဲ့ဒါဘာပရိပဒါဖြစ်နိုင်ပါ့မလဲအေးဒါကြောင့်လူရှင်လူမမိသားစုတွေမိစ္ဆာပရိပဒါအလူမျိုးမဖြစ်ကြစေပဲသမ္မာပရိပဒါအလူမျိုးဖြစ်အောင်လူနိုင်တန်းနိုင်သာသနာပြုနိုင်ရ၍မိမိတို့အလိုရှိတောင်းတနေတဲ့မဲ့ချမ်းသာဖူချမ်းသာနိဗ္ဗာန်ချမ်းသာရောက်ကြောင်းအထောက်ပံ့ကောင်းများဖြစ်ကြပါစေလို့ဇန္နာပြုရင်အပမဒီနာမမေးမလျော့မပေါ်မတန်ထက်တန်သောအပမာရတတိတရားဖြင့်တံပါဒီထကိုစီကိုငှပြည့်စုံနိုင်ကြပါစေကုန်တည်း